ိုက်ဖို့ရှိရယ်ညီမတို့ထွေးလဲလိုက်ပြီးသွားပြီအခု episode တွေရိုက်ဖို့လုပ်နေရယ်ပေါ့နော်ဟုတ်ပြီးတော့လက်ခံထားတဲ့ညီမတွေလည်းရှိရယ်ပြီးလို့ရှင်ရိုက်ထားတဲ့ညီမတွေကထွက်ဖို့အဲ့ဒါစောင့်နေပြီးတော့အရင်နှစ်ခွာပေါ့ November လောက်ကခံရတဲ့ထားတဲ့ဟာလည်းရှိရယ်အဲ့ဟာတွေကလည်းဟိုအခုထွက်ပြီးဆိုတော့အဲ့ဒါစောင့်နေလည်းရှိရယ်ဇလန်တို့ရော comment short ထားခိုင်းနေ entertainment အဲ့လောက်ကြီးမပြောပြခိုင်းသေးဘူးဒါပေမဲ့ဇလန်တို့မှာတွေ့ရမယ့် character ကတော့ဟိုပေါ့ character နှစ်မျိုးပေါ့နော်အဲ့လိုနှစ်မျိုးလိုမျိုးပြောရရဲဒါပေမဲ့တစ်ခုကနည်းနည်း꽌ပဲတစ်ခုကညီမပုံနဲ့နည်းနည်းပုံပြီးစစ်မယ်ဟုတ်ခဲ့တဲ့နှစ်မျိုးရယ်လည်းမဟုတ်ဘူးဒါပေမဲ့အဲ့မျိုးစိတ်ပေါ့နော်အဲ့လိုမျိုးလေးပဲအရင်ကတည်းကရှိဘလို practice လုပ်မလဲဆိုတော့ညီမတို့ဒီ entertainment ဘက်က training စင်တာပြာ2လ3လလောက် training စင်ပေးထားတယ်ပြီးတော့ကိုမကိုပဲအခုဟိုပေါ့ script ဖတ်ပြီးတော့လေ့ကျင့်ဖြစ်တယ်ဟုတ်miss တော့ဖတ်ပြန်ပြမယ်တော့မသိသေးဘူးပေါ့အသက်ကြီးရင်တော့တမျိုးပေါ့နည်းနည်းပုံရင်းကျလာတဲ့အချိန်ဆိုလို့ရှင်ပုတ်ပိန်သွားတဲ့အချိန်တော့သက်ကြီးကြီးမယ်ဒါပေမဲ့အသက်ရုပ်ဆောင်ဖတ်ကိုပဲပုံပြီးအားဆိုင်အောင်မှာပါဟုတ်မေတော့တော့ပြိုင်မာလာတော့ပြောရတယ်ဒါပေမဲ့ကိုဘက်က ready မဖြစ်သေးဘူးထင်တော့ခန္ဓာကိုယ် body ဘိုင်းရောဟို brain ဘိုင်းရော beauty ဘိုင်းရောတခုမှ ready မဖြစ်သေးဘူးထင်တယ်အကြောင်းထပ်တိုင်ပြမယ်တော့ဝေးလုံးမှာပါနှစ်နေအများကြီးလုံးမှာဟုတ်ကွာကိုခန္ဓာကိုယ်ကကိုချစ်တယ်ဒါပေမဲ့သူများရဲ့ခန္ဓာကိုယ်မချစ်တာပြီးတော့ miss ရောက်ခန္ဓာကိုယ်နဲ့မညီရဘူးပြောပြဆိုညီမအဲ့လောက်လည်းအရင်မမြင်ဘူးအဲ့လောက်ကြီးလဲဟိုမျိုးအစီလဲရှိတယ်ခန္ဓာကိုယ်မှာအကြောင်းအဲ့ဒါအရင်ပိန်သွားပြီးတော့လုံးဝအမျိုးဖြစ်ထည့်မယ်ဆိုလို့ရှင်တော့ပြန်တင်ပြမယ်ဟုတ်ညီမမကြောက်ပါဘူးမမမကြောက်ဘူးဘာဖြစ်ဆိုကိုမှန်တာလုံးနေတွေ့ကိုမကြောက်ရမလို့အကြောက်ဟိုပြီးတော့ကိုမှန်အောင်မဲ့ကိုနေပေါ့အဲကြောက်အဲ့တော့တွေ့မကြောက်ဘူးညီမ ready မဖြစ်တရားပဲရှိတယ်ဟုတ်ပြီးတော့ထပ်ပြိုင်ဖို့လဲအလူတရုပ်ဆောင်ဘက်ကိုပို့ပြီးတော့ဝါသနာပါလို့ဟုတ်ဟောညီမဟိုအစားရရနေခုချိန်ထိအားပေးနေတယ်ပရိသတ်တွေတယောက်ဦးကျေးဇူးအရင်ကျေးဇူးတင်ပါလို့ပြောချင်ပါတယ်ပြီးရင်လှုပ်ထားတဲ့အမှုပညာလုပ်တွေလည်းအများကြီးရှိသေးတယ်ချပြအောင်ပါလို့ဆက်လက်အားပေးပါလို့ပြောချင်ပါတယ်